ฮัลโหลมิงลาวะอะคูเลลาเมติงงานซากาแพสซีฟไวส์เอรอแพสซีฟไวส์ဆိုတာဘလို့ဟာလဲပြီးတော့ဘလို့အကြောင်းအရာမျိုးကို passive voice နဲ့ရေးရတလေเนาะဆိုတာကိုသိချနားလည်အောင်လည်လာမှာဖြစ်ပါတယ်ဟလားเนาะကျောင်းမှာလိုမျိုး at not active not active ကနေ passive ပြောင်း passive ကနေ active ပြောင်းဘာလို့ဘယ်သူဟိုဟာဟိုဖြုတ်တရားကိုထဲ့နေဆိုတော့ပြောင်းနီးလောက်ပဲတိလို့မရပါဘူးเนาะပြောင်းကျင်တိုင်းလည်းပြောင်းလို့မရပါဘူး passive active voice နဲ့တုံးရမယ်အကြောင်းအရာကို active voice ကိုတုံးရတယ် passive voice တုံးရမယ်အကြောင်းအရာကို passive voice ကိုတုံးရတယ်အဲ့တော့အဲ့လိုမျိုးပေအကြောင်းအရာကိုဒါ voice ဆိုတာတေချာလေးနားလည်ပြီးတော့ကိုကိုယ်တိုင်ဝကြရီရေးဖွက်တတ်အောင်လေ့ကျင့်ရမှာဖြစ်ပါတယ်ပြောင်းနီးလေးပဲလုပ်လို့မရပါဘူးเนาะโอเคအဲ့ဒါဆိုရင်အရင်ဆုံး active voice passive voice ဆိုတာဘယ်လိုဟာတွေလဲစကြည့်ပါမယ်အဲ့တော့ active voice ဆိုတာပြုလုပ်သူ subject ပေါ့လေเนาะsubject နဲ့စတဲ့ဝါကျပေါ့ subject နဲ့စတဲ့ဝါကျနော်အဲ့ပြီး example လာပါမယ်နော်နောက်ဒီပါ example လေးဒီမှာလည်းပြောလိုက်ပါမယ်နော်အဲ့တော့ကြည့်လို့ဒီ subject နဲ့စတယ်ဆိုတော့ဆိုပါစို့ I eat dinner at 6 o'clock နော်Hello, I eat dinner at 6 o'clock. Hello, nya, 6 nai ma nga dinner sa de po, no? Ala so yin di sentence ma sa de so le alok ko lout de tu ha I so le subject phit de, no? Sa tong chin ko khan ya de a ya pi lut khan ya de a ya ga dinner phit de po, no? Hello, I ga subject dinner ga object po, no? Hop di, a so yin passive voice ဆိုတာကရော passive voice ဆိုတာကတော့ခံရတဲ့သူ object ကိုဝါကျအစမှာထားပြီးရေးတဲ့ဝါကျတဲ့เนาะ object နဲ့စတဲ့ဝါကျပေါ့เนาะ object နဲ့စတဲ့ဝါကျအဲ့ဒါပြီး example နဲ့ရှင်းပြပါမယ်အဲ့တော့ဒီ passive voice မှာ object ကအရှိဆုံးကိုရှိဆုံးမှာထားတယ်ပေါ့လေတကယ်လို့ပြုလုပ်တဲ့သူ subject ကိုထည့်ကျင်နေဆိုရင်เนาะပြုလုပ်တဲ့သူဘသူလုပ်တယ်ဆိုတာကိုဖော်ပြကျင်နေဆိုရင်အဲ့ဒီ subject ကိုဘိုင်းနဲ့เนาะဘိုင်းနဲ့တွဲပြီးတော့နောက်ကိုပို့တယ်ပေါ့လေเนาะအဲ့လိုမျိုး passive voice တန်းမှာ subject ကိုပြန်ပြီးတော့ဟာဖော်ပြတဲ့အခါမှာပြုလုပ်သူပေါ့လေနော်ပြုလုပ်သူကိုဘယ်သူလုပ်တယ်ဆိုတာကိုပြန်ပြီးတော့ဖော်ပြတဲ့အခါမှာအဲ့ဒီ subject ကို agent ဆိုပြီးတော့နာမည်ပြောင်းခေါ်ပါတယ်နော် agent ပေါ့နော်အဲ့တော့ active voice မှာတော့ subject လို့ခေါ်တယ်ပေါ့နော် passive voice ကျတော့အဲ့ဒီလားဘိုင်းနဲ့တွဲထားတဲ့ subject ကို agent လို့ခေါ်ပါတယ်ဟုတ်ပါပြီအဲ့တော့အဲ့ဆိုရင်နောက်တစ်ခုပေါ့နော် passive voice မှာ passive voice ရဲ့အခြေခံကိရိယာပုံစံကြည့်ကြရအောင်အဲ့ passive voice ရဲ့အခြေခံကိရိယာပုံစံက verb to be နဲ့ verb to be ပေါ့လေပြောတာပေါ့အဲ့တော့ verb to be ဆိုတဲ့နေရာမှာဘာတွေပါလဲဆိုတော့နောက်အောင်ကြည့်အောင်မ am is are was were beBeing, being, ပေါ့เนาะအလုံးရှစ်လုံးရှိမှာပေါ့ I miss a was were be been being เนาะအလုံးရှစ်လုံးရှိပါမယ်အဲ့ဒီရှစ်လုံးရဲ့နောက်မှာ verb 3လိုက်မယ်ပေါ့လေပြန်ပြောပါမယ် passive voice လို့ဆိုတာ ਨੇ အဲ့ဒီ passive voice ရဲ့เนาะအဓိကကိရိယာပုံစံအခြေခံကိရိယာပုံစံဟာ be verb 3ဖြစ်ပါတယ် be verb 3เนาะအဲ့ဒါ passive voice
กริยามันยังเบกริยาปงเซนมามซบัตทูบีเนบัตรีบัตทูบีเซนยามาเอมิสาวอสวางาลงเนมะหอบาวูเอมิสาวอสวาบีบีบีเอ็นโซเอลาเนาะเอมิสาวอสวาชิลงปอเนาะไอ้ชิลงเนบัตรีเกโกด้วยเนียบาเมหอบีเนาะไอ้โลซิงเอราฮาปัสสไวส์กริยาปงเซนဖြစ်ပါတယ်โอเคอะดิโลရှိရင် example ကြီးကြည့်ကြည့်အောင်မာเนาะအဲ့တော့One ပေါ့နော်ဆရာတင်မို wrote this poem ဆရာတင်မို wrote this poem ဆရာတင်မိုကအဲ့ဒီကြပြကိုရေးခဲ့တယ်ပေါ့နော်အဲ့တော့ဆိုရင်ဒီဝါကြမှာဆိုရင်ဟလာဆရာတင်မိုဆိုတာက subject ပေါ့ပြုလုပ်သူပေါ့နော်အဲ့ဒီပြုလုပ်သူ subject ကိုชื่อซ้อมมาท่าเลยบ่อเลยเนาะอะไรจังดีวัจจะหาบาวัจจะเลยนะ active voice ต้องท่าเลยวัจจะบ่อเนาะเออแล้วปิรุธเนสาเลยพี่แล้วลาบราฟลาเลย this poem ก็ object บ่อเนาะหอบีอะไรก็ดี passive voice ปงสันเนี่ยเปลี่ยนจังยีเลยส่วนบลูผิดมาเลยจีอ๋อ this poem was written by เสียเต็มโมดีกระเปียกูเสียเต็มโมยีถ่แก่ล่ะบ่าเด้แล้วดีว่าจะมาဆိုရင် this poem ဆိုတဲ့ object ကအရှိဆုံးလို့ရတာပဲပေါ့เนาะအရှိဆုံးမှာရှိနေတယ်ဟုတ်ပြီเนาะအဲ့တော့ဆရာတင်မိုးဆိုတဲ့ subject ကတော့ဒါ graph ရဲ့နောက်မှာပေါ့လေเนาะဒီဒီဘိုင်းနဲ့ဘိုင်း subject အတွဲကဘိုင်း agent အတွဲကတတိယရဲ့နောက်မှာအမျိုးပိုင်းရှိတာမဟုတ်ဘူးเนาะဒီမှာဒါတခြားဝါကြအစိတ်ပိုင်းနေမပါရှိတဲ့အတွက်လာနော်ဘက်တရီနောက်မှာကြက်ရက်ပေါ့နော်ရှိနေတာဖြစ်တယ်နော်အဲ this poem was this poem was written by ဆရာတင်မိုးရဲ့ဒီကဗျာကိုဆရာတင်မိုးရေးတယ်ဆိုတော့ဒါ this poem ဆိုတဲ့ object နဲ့စတယ်ပေါ့လေအဲ့တော့ဒီကောင်က passive voice ပေါ့နော်နောက်တစ်ခုဆက်ကြည့်အောင်ပါဆရာကိုတာ write these books နော်ဒါကတော့အခုလက်ရှိအခြေအနေပေါ့နော်ကိုပြောပြတာပေါ့အတိတ်တုန်းကနော်အတိတ်ကာလတစ်ချိန်ကရေးခဲ့တယ်လို့ပြောခြင်းရယ်နော်ဆရာကိုတာ wrote these books ပေါ့နော်ဆရာကိုတာဒီကာဒီစာအုပ်တွေကိုရေးခဲ့တာပေါ့နောက်တာမျိုးပေါ့နော်အဒီပဲကြတာဆိုရင်လည်းပဲလာဒီဆရာကိုတာဆိုရဲအာ subject နဲ့စတယ်ပေါ့လေအဲ့ဒါကြောင့် subject နဲ့စထားတဲ့ဝါကျဆိုဒီကောင် active voice ပေါ့နော် active voice တုံးတဲ့ဝါကျပါနောက်တစ်ခုဆက်ကြည့်ရအောင်ပါThese books are written by Siagoda. Now these books are written by Siagoda. ဒါကလေးအတိတ်ကအကြောင်းအရာအတိတ်ကရေးခဲ့ပါတယ်လို့ပြောခြင်းနော် These books were written by Siagoda ပေါ့နော်အဲ့တော့ဆက်စပ်ရလို့ပဲ These books ဆိုတဲ့ object နဲ့စထားတာဖြစ်တဲ့အတွက်ဒီဝါကျဟာ passive voice နဲ့ရေးထားတာပေါ့နော်အဲဒါဆိုလို့ရှိရင်တော့ဒါအကြောင်းအရာလေးအဲဒီ passive active ပါလဲဆိုတာသိသွားပြီဟုတ်ပြီအဲဆိုရင်ဒီ passive voice မှာတုံးတဲ့ကရိယာပုံစံတွေကိုလေ့လာကြည့်ရအောင်ပါနော်အဲတော့ဒီ active မှာ active voice မှာတုံးတဲ့ကရိယာတွေနဲ့ဒါနှိုင်းရှင်ပြီးတော့လေ့လာမှာဖြစ်ပါတယ်အဲတော့အကြောင်းအရာတစ်ခုကိုactive voice နဲ့ရေးမယ်ဆိုရင်ဒီကရိယာပုံစံนี่ပေါ့เนาะဒီကရိယာပုံစံนี่ပေါ့เนาะဟုတ်ပြီအဲ့ဒီအကြောင်းအရာတွေကိုပဲဟာเนาะ passive voice နဲ့ရေးမယ်ဆိုရင်ဒီကရိယာပုံစံนี่ပေါ့အဲ့တော့စကြပါစို့အဲ့တော့အကြောင်းအရာတစ်ခုကို active voice မှာ part 1တုံးပြီးတော့ရေးထားတယ်ပေါ့เนาะ part 1ပေါ့เนาะ simple present part 1တုံးပြီးရတယ်အဲ့ဒီအကြောင်းအရာကိုပဲ passive voice တုံးပြီးတော့เนาะရှင်းမယ်ဆိုရင် am is are battery ဆိုတဲ့ပုံစံတုံးရမှာဖြစ်ပါတယ်ဒီမှာ am is are ဆိုတဲ့နေရာမှာအဲဒီ subject ကိုလိုက်ပြီးတော့ subject က i ဆိုရင်တော့ am ပေါ့เนาะ am ပေါ့တကယ်လို့ singular subject ဆိုရင် is ပေါ့เนาะ plural subject ဆိုရင်အာပေါ့အဒီမှာ subject လို့ပြောတာကဟိုဝါကျတကြောင်းရဲ့အစမှာရှိတဲ့ဒါစကလုံးပေါ့နံတမုတ်နံစားပေါ့လေအဲ့ဒါက subject ပေါ့နော်ဟို object နဲ့စတယ်လို့ဆိုနေတယ်အဲ့ဒီ object ဟာဝါကျရဲ့အစနော်ဝါကျရဲ့အစ subject နေရာမှာ
สิ่งนี้ละพี่เด็กด้วยตู้กูสับเจ้าลูกน่าเลยอ่ะไหมเขาเป็นนักเรียนสับเจ้าเบาเนาะสับเจ้าเนี่ยมาสิ่งนี้เราตัวสับเจ้าเบาอะไรจังตู้กูอบเจ้าลูกมันยิ่งมาเนี่ยเนาะมาเราอบเจ้าเบาเลยนะแต่มาเราอบเจ้าลูกมันยิ่งมาเนี่ยตู้กูสับเจ้าเนี่ยมาสิ่งนี้เราสับเจ้าเบาเนาะอะไรสักอะไรสับเจ้าก็จะ singular สิ่ง is battery บ่ plural สิ่ง are battery บ่เนาะเขาเป็นนักนักเรียนบ่เนาะนักเรียนอ่ะที่อาจารย์อยากจะกูเบทูเนี่ยยี่ห้าเลยเอาไปเนาะ adjective wise มาเบทูเนี่ยยี่ห้าเลยปะเนาะ past simple ปะเนาะเบทูเนี่ยยี่ห้าเลยไอ้อาจารย์อยากกู passive voice เนี่ยยี่เนี่ยส่วนยังกริยาปงแสงก็ was were battery เนาะ was were battery พี่ตัวมั้ยเอาไปเนาะ was were battery พี่ตัวมั้ย was were battery พี่ตัวบ้ามั้ย was were battery พี่ตัวมั้ยเอาไปand da sorry ba di ma pya sa li chan da ba le no er aku le lou a mye lou ba wan li ne lou bo no aku ne a mye dan no aku ne a mye dan lou saung na ri aku yo no a mye dan poun man lou saung ne a lou di ko pya chin lo shin ba wan ne pyo de bo no er ba wan so le a kha ma da pisau ban kala bo le pisau ban kala so le passive voice ma so am is a battery bo no na da khu a yin dong ga lou khe da battery taw ma yin a tei ga lou khe de a chang a ya ri ko พอจะมาส่งactive voice มาแล้วแบบแบบดูบอลีนะแบบดูบอลเนาะไอ้ภาษาไปมาจะเอาลาวอสวานไอ้แบตเตอรี่เนี่ยบอลเนาะทำอยู่เนาะนับพี่เราหมายเลข3ก็จีเอามาหมายเลข3จะเรา has of เนาะ plus แบตเตอรี่ที่อาจารย์อย่างทุกคู่ active voice มา has of plus แบตเตอรี่เนี่ยยี่ท่าเลยดาส่วนจะ present perfect tense ต้องท่าระบอลเนาะเอาไปไอ้อาจารย์อย่างกู passive voice เนี่ยยี้มั้ยဆိုရင်ဘယ်လိုဖြစ်မှာလဲကရိယာပုံစံက has it been battery ပေါ့နော် has it been battery has it been battery ဆိုတော့ကရိယာပုံစံဖြစ်သွားပါတယ်လှုပ်လှုပ် busy have battery เนาะလှုပ်လှုပ် busy have battery ဟုတ်ပြီနောက်တစ်ခု number 4နောက်တစ်ခါကျတော့ had battery ဆိုတော့ past perfect เนาะအတိတ်ကာလက busy မှုပေါ့နော်အတိတ်ကာလ busy မှုအဲ့တော့ဒီ active voice မှာ had battery ကိုတုံးပြီးတော့ရေးထားတယ်အဲ့ဒါကို passive voice နဲ့ရေးမယ်ဆိုရင်ကရိယာပုံစံက had been battery နော် had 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 နော် had been battery ဟုတ်ပြီနော် had been battery ဖြစ်မယ်နော်အတိတ် busy had battery နော်နောက်တစ်ခုအကြောင်းအရာတစ်ခုကို active voice နဲ့နော် am is areBut ing กริยาปုံစံကိုတုံးပြီးတော့ရေးထားတယ်အဲ့ဒီအကြောင်းအရာကို passive voice နဲ့ရေးမယ်ဆိုရင် am is a being battery เนาะ am is a being battery ပုံစံနဲ့ရေးရမယ်ပြောရမယ်လုံနေစေပြော be before before ဆိုတာ but ing ကိုပြောတာပါเนาะနောက်တစ်ခုကြတော့ active voice နဲ့เนาะwas war but ing กริยาปုံစံကိုတုံးပြီးရေးထားတယ်ဆိုရင် sorry ဆက်ဆက်နောက်ဖက်က present continuous ပါเนาะဖက်ကပစ္စုပန်လုပ်နေစေဖြစ်နေစေเนาะကာလပြเนาะအခု6က6ကကျတော့ဒါအတိတ်ကာလလုပ်နေစေဖြစ်နေစေပြပေါ့เนาะအဲ့တော့ was war ing ကိုတုံးပြီးတော့ရေးထားတယ်ဆိုရင် passive voice မှာกริยาปုံစံက was war being battery เนาะ was war being batteryဟုတ်ပြီနော်အတိတ်ကာလလုံနေစေပြနောက်တစ်ခု active voice မှာ modal နော် modal နဲ့ infinitive ပေါ့နော် basic form of a verb ကရိယာတစ်ခုရဲ့မူလပုံစံကိုသုံးပြီးတော့ရေးထားတယ်ဆိုရင် passive voice မှာကရိယာပုံစံက modal be battery နော်အဲ modal ရဲ့နောက်မှာ be ပြီးတော့ battery အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီ battery တွေရဲ့ရှေ့မှာbut to be လို့ခေါ်တယ်ဟဲ့လားနော် but to be လို့ခေါ်တယ် am is are was were now be being နော် be been being ဆိုရဲလားဒီ but to be အဖော်ဝင်နေတလုံးလုံးရှိနေတာကိုသတိပြုမိလိုက်မယ်ဟုတ်ပြီနော်အကြမ်းမလို့အပေါ်မှာပြောခဲ့ပါတယ် passive voice အခြေခံကရိယာပုံစံဟာအတ္တိကကရိယာပုံစံဟာ be plus battery လို့ပြောခဲ့နော်ဟုတ်ပြီနောက်ဆုံးတစ်ခု number 8ပေါ့နော်နောက်ဘက်ကဒါ
to bad a special buddy bo no and need to or want to or have to or bo going to or bo le no alu myo to bad a special buddy ne infinitive bo no basic form da tong tha de active voice go no passive voice ne phaw pya me so yin to be buddy no to be buddy so de ပုံစံကိုတုံးရပါတယ်ဟုတ်ပြီเนาะအဲ့တော့ပြန်ပြီးတော့ပြောလို့ရှိရင်เนาะအခုဒီ၈မျိုးပေါ့เนาะကရိယာပုံစံ၈မျိုးပေါ့เนาะအဲ့တော့ active voice မှာအခုဒီ active voice မှာဘယ်ဘက်ကပုံစံเนาะဘယ်ဘက်ကပုံစံသုံးပြီးတော့ဖော်ပြထားရင်เนาะဖော်ပြအဲ့ဒီအကြောင်းအရာကို passive voice နဲ့ဖော်ပြမယ်ဆိုရင်ဒီညာဘက်เนาะညာဘက်မှာရှိတယ်ဟလာသူသက်ဆိုင်ရာกริยาปုံสันเนี่ยพอปะอย่าบาดဟုတ်ပါပြီအဲဆိုရင်တော့အခုဒီဒါ active passive voice မှာတုံးနေกริยาปုံสัน verb forms นี่ကိုဒါဒါလည်းလိုက်ကြမှာလေเนาะဒုစာကဟိုအလွတ်ကျက်ဆရာမလိုပါဘူးเนาะဒီဝကြတွေအရေးလေးကျင်းနေတဲ့เนาะရတာပါလိမ့်မယ်ဝကြတွေအရေးလေးကျင်းနေဟလာဘေဥစ္စာဆိုလို့ရှိရင်အမစ်စာအဲဘက်တရီနဲ့ရေးတယ်ဘေဥစ္စာဆိုဝေါ်ဆိုတာဒါရေးတော့သူချက်ပါလိမ့်မယ်ဒါရေးကြာဘက်1ဟလာ active voice ဘက်1 passive voice အမစ်စာဘက်တရီဆိုပြီးတော့ဟလာเนาะဒါလည်းအရရနေပြီးတော့ကြားလို့မတော်เนาะကုန်းပြီးတော့အော်မနေပါနဲ့เนาะအဲ့ဒါဆိုရင်အခုဒီกริยาတွေเนี่ยเนาะยีท้าได้นมนาวจาลีတွေကိုကြည့်ကြည့်ရအောင်เนาะအဲ့တော့ active เนาะกริยาเนี่ย passive กริยาเนาะ active verbs เนี่ย passive verbs အဲ့တော့ number 1 they do it เนาะ they do it သူတို့တဲ့လုပ်သူတို့လုပ်တယ်ပေါ့เนาะဒါ present tense เนาะအခုလည်းလုပ်အမြဲလုပ်တော်ဝင်လေးနဲ့လို့เนาะအခုနဲ့အမြဲတမ်းပုံမှန်လုပ်တဲ့အလုပ်တွေ they do it သူတို့လုပ်တယ်အဲ့ဒါကိုမှ passive voice နဲ့ပေါ်ပြမယ်ဆိုရင် it is done အဲ့ဒါကိုလုပ်တယ်လှုပ်ဆောင်တယ်ပေါ့เนาะဒါကိုလှုပ်ဆောင်တယ်လုပ်တယ်ပေါ့เนาะနောက်တစ်ခု number 2 they did it เนาะ number 2 they did it သူတို့ဒါကိုလုပ်ခဲ့တယ်เนาะ active voice passive voice ကိုကြည့်အောင် it was done ဒါကိုလုပ်ခဲ့တယ်အဲ့ဒါကိုလုပ်ခဲ့တယ်ဟုတ်ပြီနော်နောက်တစ်ခု number 3 they have done it သူတို့ဒါကိုလုပ်ဆောင်ပြီးလုပ်ပြီးပေါ့နော် active voice နောက် passive voice နဲ့ပြောပြရလေ it has been done အဲ့ဒါကိုဒါကိုလုပ်ဆောင်ပြီးဒီမှာ it it ဆိုရဲလာ subject က the singular ဖြစ်တဲ့အတွက် has နော်အရှိမက they ဖြစ်တဲ့အတွက် have နော်အဲ့တော့ passive voice မှာစီစုံမှာရှိတဲ့ကောင်ကပြုလုပ်ချင်းခံရတဲ့အတွက် object ဆိုမယ်လို့အမှန်တကယ်တမ်းမှာသူက subject နေရာမှာရှိတဲ့အတွက် subject လို့ယူဆရမယ် subject လို့ယူဆပြီးတော့သူ့ရဲ့နောက်ကလာတဲ့ကရိယာနဲ့လိုက်ဖက်အောင်တွဲပေးရမယ်နော်အာ subject က plural ဆိုရင် verb ကလည်း plural အများနော် subject က singular ဆိုရင် verb ကလည်း singular တစ်ခုတော့ဒါလေးပေါ့နော်နောက်တစ်ခု they had number 4forgot they had done it နောက်တော့ဒါကိုလှုပ်ဆောင်ပြီးပြီပေါ့ဒါအတိတ်ကာလเนาะအတိတ်ကာလကပြီးစီးခဲ့တာကိုဖော်ပြတာအဲ့ဒါကို passive voice နဲ့ဘယ်လိုပြောလဲ it had been done now it had been done ပေါ့เนาะအဲဗာလဲဒါကိုလှုပ်ဆောင်ပြီးခဲ့ပြီပေါ့လှုပ်ပြီးခဲ့ပြီနောက်တစ်ခု number 5เนาะThey are doing it. သူတို့ဒါကိုလှုပ်ဆောင်နေတယ်။သူတို့ဒါကိုလှုပ်ဆောင်နေတယ်။အဲ့ဒါကို passive voice နဲ့ It is being done. ဒါကိုလှုပ်ဆောင်နေတယ်။အဲ့ဒါကိုလှုပ်ဆောင်နေတယ်။ Number 6. They were doing it. ဒါကြတော့အတိတ်ကာလလှုပ်ဆောင်လုပ်နေစေပြဖြစ်နေစေပြ they were doing it သူတို့အဲ့ဒါကိုလှုပ်ဆောင်နေခဲ့တယ် it was being done အဲ့ဒါကိုဒါကိုလှုပ်ဆောင်နေခဲ့တယ် number 7 they will do it သူတို့ဒါကိုလုပ်လိမ့်မယ်ဟုတ်ပြီနော်အဲ့ဒါ passive voice က it will be done ဒါကိုလုပ်လိမ့်မယ်လှုပ်ဆောင်လိမ့်မယ်
Now, number 8, they need to do it. They don't go low for low. Passive voice, yeah. It needs to be done. Di male? IT it so the subject has singular the cooking to the need ma as tetara three tara. No? Number 9, they are going to do it. They are going to do it. They don't go low sound lame, low sound dome, and are going to go. นี่ก็ได้อนาคตกาลมาลบผู้ส่งเพชรทารายีเวทารากูพบยาเรกริยาเพชรเอราเดียก็นจิวเอตรดังกุลสังเลมเอรากูบัสเซบไวส์มาส่วน it is going to be done it is going to be done it is gonna be done ดังกุลสังเดอเมเอี่ยอะคูดีบัสเซบไวส์มาสิเรดา one to nine บ่เนาะกริยาปงสันนี่ก็จี้มั้ยส่วนเนี่ย but to be เนี่ย but to be เนาะ but to be เนี่ย but to be ตรัสเสร็จท่าราก็ตรีปิมิเลยมั้ยอะไรจังมะลูเปลี่ยนพี่တော့อะล่ะชื่อมาဖြည့်တယ်ဥစ္စာကိုအနစ်ချုပ်ပါမယ်เนาะအဲ့ဒါဒီ passive voice ရဲ့အခြေခံကရိယာပုံစံအဓိကကရိယာပုံစံဟာ but to be plus but to be ဖြစ်တယ်เนาะဒါတစ်ချက်ပေါ့ဒါကု passive voice ဆိုတာကခန္ဓာသူ object နဲ့စတဲ့အဝကျဖြစ်တယ်ခန္ဓာသူ object နဲ့စတယ်လို့လည်းပြောသေးတယ်ဒါဖြစ်လို့ subject လို့ပြောရခေါ်ရတာလဲဆိုတော့သူခါရှေ့ဆုံးမှာရှိတဲ့ subject နေရာကိုရောက်နေတာဖြစ်တဲ့အတွက်เนาะအဲယောမရောက်ယောမလို့ကျင့်ဆိုတာလို့သူ့ကိုလည်းပဲ subject နေရာရောက်တဲ့အတွက် subject လို့ပဲသတ်မှတ်တာဖြစ်ပါတယ်အဲ့လို subject လို့သတ်မှတ်တာဖြစ်တဲ့အတွက်သူ့နောက်ကလာတဲ့ verb เนาะကိုလည်းပဲအဲ့ဒီ subject နဲ့လိုက်ဖက်ညီအောင်တုံးပေးရတယ်တွဲပေးရတယ်เนาะ subject ကအများဆိုရင် verb ကလည်းအများ subject ကတစ်ခုကိန်းဆိုရင် verb ကလည်းတစ်ခုကိန်းပေါ့เนาะဟုတ်ပါပြီအဲ့ဆိုရင်တော့အခုဒီသင်ခန်းစာဟာ passive voice နဲ့ပတ်သက်တဲ့သင်ခန်းစာ1ဖြစ်ပါတယ် video အပိုင်း1ဖြစ်ပါတယ်အဲ့တော့နောက်လာမယ့်ဗီဒီယိုတွေမှာဒီ passive voice ကိုဘယ်လိုအကြောင်းအရာတွေကိုဖော်ပြဖို့သုံးတယ်လဲเนาะအဲ့တော့ထပ်ပြီးတော့သတိပေးကျင်တာကလာကျောင်းသင်ခန်းစာတွေမှာလို့မျိုးရလာတဲ့ဒီ active passive ဆိုတာကထင်တယ်လို့မျိုးလျှောက်ပြောင်းလို့မရပါဘူးเนาะ passive voice နဲ့ဖော်ပြရမယ်အကြောင်းအရာကို passive voice နဲ့ဖော်ပြရတယ်active voice နဲ့ရေးသားပြောဆိုရမယ့်အကြောင်းအရာကို active voice နဲ့ရေးသားပြောဆိုရပါတယ်အဲ့တော့အဲ့လိုမဟုတ်ဘဲနဲ့အာဒီယိုစာတော့ငါလာ passive voice ပြောင်းပြီးတော့ရေးမယ်ဒါတော့ငါ active voice ပြောင်းပြီးရေးမယ်ဆိုပြီးတော့ထင်းလုံးမျိုးရှောက်ပြီးတော့လာဝက်ကြပုံစံတွေကိုရှောက်ပြောင်းနေတိုင်းကြောင်းလို့မရပါဘူးဟုတ်ပါပြီအဲ့ဆိုရင်တော့အခုဒီ passive voice သင်ခန်းစာ1ဗီဒီယိုအပိုင်း1ကိုဒီမှာပဲရှင်းလိုက်ပါမယ်